ကျွန်တော်ကလည်းဒီလိုဆုလိုက်တဲ့ခါမှာအလွမ်းတက်ခံလေးရှိနေမှာပေါ့နော်ကြားလိုက်သူကလည်းအော်ဒါသူပြောနေတာပါလားဆိုတဲ့အဓိပ္ပာယ်ထပ်တော့ညောက်တော့အဲ့လိုခံစားပြီးတော့ဆိုပါတယ် ဆိုလဲရအောင်ပဲအားကြီးစိတ်ညစ်စိတ်ညစ်နေဆိုအချင်းဆိုချပါစိတ်ပေါ်လာတချင်းဆိုချင်တချင်းဆိုရတဲ့အရာဒါဒီလိုပါလားဆိုပြီးတော့အဲတွေးလိုက်မိတယ်ပေါ့